ပြင်သစ်အသင်းကမ္ဘာဖလားဆီမီဖိုင်နယ်ကိုတက်ရောက်သွားပြီးနောက်ခရစ္စတီယာနိုရိုနယ်ဒိုထံမှပေးပို့လာသော message ကိုကီလီယန်အမ်ဘာပေကပြန်လည်မျှဝေခဲ့ပါတယ်။ပွဲအပြီးမှာကျွန်တော်ပထမဆုံးလက်ခံရရှိတဲ့ message ကခရစ္စတီယာနိုရိုနယ်ဒိုစီကပါ။သူကဂုဏ်ယူပါတဲ့အမ်ဘာပေပင်နယ်တီလွဲချော်ခဲ့ပြီးမြဲစိတ်တက်မကြပဲတွင်းကိုပြန်ရအောင်စူးစမ်းနိုင်တာဟာချန်ပီယံတွေရဲ့လုပ်ရမျိုးပဲ။အကောင်းဆုံးကစားသမားတွေဆိုတာဘယ်တော့မှမကြရှုံးဘူးလို့လူတွေသတ်မှတ်ကြတာမဟုတ်ပါဘူး။ကြာရှုံးမှုတိုင်းကိုအကောင်းဆုံးတုံ့ပြန်ကြော်ဖြတ်နိုင်ခဲ့လို့သာလူတွေကအမြဲအမှတ်ရနေကြတာပါကိုဆက်ပြီးယုံကြည်ချက်ထားပါပြင်တဲ့အသင်းဟာမင်းရဲ့ဥဆောင်မှုကိုလိုအပ်ပါတယ်ကြံရှိနေတဲ့ပွဲစဉ်တွေအတွက်လည်းကံကောင်းပါစေလို့ရည်သားပြီးအားပေးခဲ့ပါတယ်ဒီ message ကိုရရှိခဲ့တာဟာလူတွေစိတ်ကူးမိတာထက်ပိုပြီးကျွန်တော်တို့အတိတ်ပဲအများကြီးရှိပါတယ်ကျွန်တော်ကြည်ပြင်းလာတဲ့တက်တန်းတစ်လျှောက်လုံးမှာခရစ္စတီယာနိုရိုနယ်ဒိုဟာကျွန်တော်အနှစ်သက်ဆုံးကစားသမားတစ်ယောက်တည်းမဟုတ်ပါဘူးကျွန်တော်ရဲ့ idol တစ်ယောက်လည်းဖြစ်ပါတယ်ကျွန်တော်တို့တော့သူဟာဖျားသခင်တစ်ပါးလိုပါပဲအကောင်းဆုံးကစားသမားတစ်ယောက်ဖြစ်လာဖို့အတွက်သူဘလို့ပေးဆက်ခဲ့ရလဲသူ့ရဲ့ပွဲစဉ်တိုင်းလှုပ်ရှားမှုတိုင်းတွင်းကိုတိုင်းနဲ့အောင်ပွဲခံမှုတိုင်းကိုကျွန်တော်အချိန်ပေါင်းများစွာစောင့်ကြည့်လေ့လာခဲ့ရပါတယ်ဒီနေ့ခေတ်ကျွန်တော်ဖြစ်တည်လာရတဲ့ဘောလုံးသမားဘဝရဲ့အစိတ်ပိုင်းတော်တော်များများဟာခရစ္စတီယာနိုစီကနေကြည့်ရှုလေ့လာခဲ့တဲ့အရာတွေကြောင့်ပါပါရမီတစ်ခုတည်းရှိုံနဲ့ဘယ်တော့မှမလုံလောက်ဘူးဆိုတဲ့သူ့ရဲ့စိတ်ဓာတ်ပိုင်းဆိုင်ရာကကျွန်တော်ကိုအများကြီးသင်ခန်းစာရစေခဲ့ပါတယ်စူးစမ်းအားထုတ်မှုစီကံရှိမှုနဲ့ကြံ့ကြံ့ခံနိုင်ရည်ရှိမှုတွေကသာဝါရင်ကန်တဝင်းကစားသမားတစ်ယောက်ကိုဖန်တီးပေးနိုင်တာဖြစ်ပါတယ်ကျွန်တော်ရဲ့အိမ်မက်တွေကိုစတင်မျိုးစိတ်ချပေးခဲ့ပြီးစိတ်သက်ခွန်အားတွေပေးခဲ့တဲ့လူသားတစ်ယောက်စီကနေအခုလိုအားပေးစကားတွေကြားရတာဟာကျွန်တော်ဘဝတစ်သက်တာလုံးရင်ထဲမှာအမြဲသိမ်းဆည်းသွားမယ့်အရာပဲဖြစ်ပါတယ်